มิงลาบาคะเหมียพะยาธิคินเนี่ยนี่เซ็งอะเฉิงอยู่จริงเพียงสิทธิ์วิญญาณโนจาสิตรงตะนี่ตะหลันอสีเซ็งมาจุโซบาเรจนล24เยโทตุงเหรุโกงัดถันตุลาบาเลสิมสีตาจาเนพยาธิคินနိုင်ငံတော်ติโทตุโดตรุอิနိုင်ငံဖြစ်อิมากุอคัญญี30อเง24ကလေးငယ်များဤတည်ဆုံးခြင်းသည်ဘုရားခင်သာသမီများအတွက်အမြဲတမ်းကြီးစွာသောဝမ်းနည်းခြင်းဖြစ်သည်ထိုကဲ့သို့သောအချိန်အခါမျိုးတွင်ကျွန်ုပ်တို့သည်ခိုင်မာသောယုံကြည်ယူဆချက်တစ်ခုရှိဖို့အရေးကြီးပါသည်ခရိယာများ၏ရေပူရယုံကြည်ခြင်းမှာစင်စားချင့်ချိန်နိုင်စွာရှိသည့်အရွယ်မရောက်မီတည်ဆုံးသောကလေးငယ်များသည်ခရစ်တော်၏အသွေးတော်အားဖြင့်ကယ်တင်ခြင်းရကြသည်အကြောင်းရင်းမှာကလေးကိုယ်တိုင်ပင်ခရစ်တော်ကိုလက်ခံရန်သို့မဟုတ်ငင်းပယ်ရန်မစင်စားနိုင်သေးပါထို့ကြောင့်ခရစ်တော်၏ကားတိုင်းပေါ်၌လှုပ်ဆောင်ချက်၏အကျိုးရလက်ကိုထိုကလေးငယ်အတွက်ဖျားခင်မှတ်ယူသည်သူကိုယ်တိုင်ကတည်ခြင်းချင်း၏တန်ဖိုးကိုဘာမှမသိသေးတော့လေခရစ်တော်၏အသေးခံခြင်းနှင့်ရှင်ပြန်ထမြောက်ခြင်းအပြင်သူသည်ကတည်ခြင်းရသည်စင်စားချင့်ချိန်နိုင်သောအရွယ်နှင့်ပတ်သက်၍ထိုအရွယ်သည်မိသည့်အရွယ်ဖြစ်သည်ကိုဖျားခင်မှလွဲ၍မိသူမျှမသိပါကလေးတယောက်နဲ့တယောက်ဤရင့်ကျက်တိုးတက်မှုမတူကြပါစင်စားချင့်ချိန်နိုင်သောအရွယ်မရောက်မီတည်သောကလေးအားလုံးသည်ကောင်းကင်သို့ရောက်မည်ဟုသောကျမ်းစာအထောက်အထားမရှိတော့လေဤယူဆချက်ကိုထောက်ခံသောကျမ်းပိုက်နှစ်ပိုက်ရှိပါသည်ပထမကျမ်းပိုက်သည်ဒီနေ့အတွက်ကျွန်တော်တို့ဤအခြေပြုကျမ်းပိုက်ပင်ဖြစ်သည်ထိုသူငယ်တို့ကိုငှက်ထံသို့လာပါလေစေမစီတာကြနှင့်ဘုရားသခင်နိုင်ငံတော်သည်ထိုသူတော်သူတို့ဤနိုင်ငံဖြစ်၏ဟုမာကုအခန်းကြီး30အငယ်14တွင်ဖော်ပြထားပါသည်သခင်ယေရှုကဘုရားသခင်နိုင်ငံတော်သည်ထိုသူတော်သူတို့ဤနိုင်ငံဖြစ်သည်ဟုပြောပါသည်ဘုရားသခင်နိုင်ငံတော်ကိုဝင်ရန်အရင်ကျက်ဆုံးရင့်ကျက်သောအရာရောက်ဖို့လူသည်ဟုသခင်ယေရှုကမပြောပါသို့သောထိုကလေးများကိုယ်တိုင်ဘုရားသခင်နိုင်ငံ၌ဝင်ဆက်သည့်ဂုံအင်းလက္ခဏာရှိသောသူများဖြစ်သည်ဟုပြောပါသည်ဤအချက်သည်ကလေးများကယ်တင်ခြင်းအတွက်ခိုင်မာသောအဆုပြုချက်ဖြစ်ပါသည်အခြားသက်တည်ပြချက်တစ်ခုမှာအောက်ပါအတိုင်းဖြစ်သည်အရွယ်ရောက်ပြီးရင့်ကျက်သောသူများကိုသခင်ယေရှုပြောသည်မှာလူသားသည်ပျောက်သောသူတို့ကိုရှာ၍ကယ်တင်အံ့သောငါကြွလာသည်ဟုလူကအခန်းကြီး19အငယ်30တွင်ဖော်ပြထားပါသည်သို့သောသူသည်ကလေးများအတွက်ပြောသောအခါရှာခြင်းဟုသောစကားလုံးကိုခြံလက်ထားပါသည်သူရိုးရိုးလေးပြောသည်မှာပျောက်သောသူတို့ကိုကယ်တင်အံ့သောငါကြွလာသည်ဟု၍မဿဲအခန်းကြီး18အငယ်17တွင်ပြောထားပါသည်အတိတ်ပင်မှာကလေးများသည်အရွယ်ရောက်ရင့်ကျက်တော်သူများကဲ့သို့လေလွင့်တော်သူများမဟုတ်အနန္တတခုရှင်ကဲ့တင်ရှင်ကလိုက်၍ရှာရသည့်တိုင်အောင်လမ်းလွဲနေတော်သူများလည်းမဟုတ်ကြပါခရစ်တော်လှူဆောင်ခဲ့သောကဲ့တင်ခြင်းအကြောင်းကိုသူတို့မသိခဲ့ဘူးကြတော့လေထိုလှုပ်ဆောင်ချက်ဤအကျိုးရလတ်ကိုသူတို့အတွေ့ဘုရားသခင်မှတ်ယူသည်ဘုရားသခင်သည်ကလေးများကိုကျွန်တို့ထံမှခေါ်ဆောင်သွားသောအခါမိဂွန်များမမေ့တင်ပါဂျင်အဲလျော့ကဤလောကတွင်ကျွန်တို့စောင့်ရှောက်နေသောသူများသူတို့အသက်မကြီးခင်ဘုရားသခင်ခေါ်သွားခြင်းကိုကျွန်တို့မအံ့ဩတင်ပါဟုရေးသားခဲ့ပါသည်ဘုရားသခင်သည်သူတို့ကိုထာဝရကောင်းကင်သို့ပို့ဆောင်ခြင်းဖြစ်၍အသက်ကြီးသူများကိုသာပို့ဆောင်ပါဟုကျွန်ုပ်သည်ဘုရားသခင်အားကန့်သက်ချုပ်ချယ်၍မရပါဟုရေးသားခဲ့ပါသည်သခင်ယေရှု၏ကျေးဇူးတော်၎င်းဘုရားသခင်၏မြတ်တာတော်၎င်းတန်ရှင်သောဝိညာဉ်တော်၏မိခါရတော်၎င်းသင်တို့အပေါင်း၌ရှိစေသတည်းAmen.